ခုဆိုရင်တော့ဖြင့်ကျွန်တော်တို့ wing construction ကနေတာဝန်ယူတည်ဆောက်ခဲ့တဲ့ site number 0014ကတော့တည်ဆောက်မှုလုပ်ငန်းများအားလုံးပြီးစီးသွားပြီပဲဖြစ်ပါတယ်ဒီအဆောက်အဦဆိုရင်မျက်နှာစာ38ပေရှေ့နောက်ကပေ80အထိရှိပြီးတော့ roof flat အပါဝင်ဆိုရင် floor area စုစုပေါင်း square feet 9000ကျော်အထိရှိတဲ့အဆောက်အဦတစ်ခုဖြစ်ပါတယ် on site မှာလုပ်ငန်းတွေမစတင်ခင် free production ကာလမှာတည်းကအဆောက်အဦရဲ့ structural design တွေ archi design တွေနဲ့ M&E plan တွေကအစအားလုံးကိုတည်တည်ကြကြလေးပြင်ဆင်ပြီးတော့မှဒီအဆောက်အဦကိုဆောက်လုပ်ခဲ့တာဖြစ်ပါတယ်ဆောက်လုပ်မှုလုပ်ငန်းများစတင်တဲ့အခါမှာလည်း whole foundation ကနေပြီးတော့လုပ်ငန်းစဉ်တိုင်းကိုတာဝန်ခံ engineer များရဲ့စံသတ်မှတ်ထားတဲ့ standard factor နဲ့ specification တွေအတိုင်းအတိအကျဆောက်လုပ်ပေးထားတာဖြစ်ပါတယ်ခုမှတ်တမ်းထဲမှာမြင်တွေ့ရတဲ့အတိုင်းပဲမြင်းကြီးတဲ့ကျန်းကင်းကိုပါကျွန်တော်တို့ကတန်ဆင်ပြီးကြောက်လောင်းပေးထားတာဖြစ်ပါတယ် ground floor ပေါ်မှာတက်ရောက်လာမဲ့ depth load နဲ့ live load အလေးချိန်တွေကိုမြင်းကြီးကျန်းကင်းကနေတဆင့်အောက်ခံ foundation ပေါ်ကိုခွဲဝေတက်ရောက်စေတော့နည်းနဲ့ဒီဇိုင်းပြုလုပ်တည်ဆောက်ပေးထားတာဖြစ်ပါတယ်ဒီအချက်ကို cover ဖြစ်ဖို့အတွက်အောက်ခံ foundation မှာကတည်းကကျွန်တော်တို့ကဒါတွေကိုထည့်သွင်းတွက်ချက်ပြီးတော့တည်ဆောက်ခဲ့ရတာဖြစ်ပါတယ်ဒီအဆောက်အဦမှာနောက်ထပ် critical point တစ်ခုအနေနဲ့ကတော့တမိုထူးခြားတဲ့ design နဲ့ warranty တွေပဲဖြစ်ပါတယ်တိုင်တွေကိုအားမပြုဘဲနဲ့နံရံကနေထိုးထွက်လာတဲ့ warranty 3ခုရဲ့ weight တွေကိုခံနိုင်ဖို့ကျွန်တော်တို့က counter beam တွေကိုအထူးပြုလုပ်ပြီးတော့ structure design မှာထည့်သွင်းတည်ဆောက်ခဲ့ရလို့ဖြစ်ပါတယ်နံရံအုပ်စီတဲ့လုပ်ငန်းတွေမှာဆိုရင်ဒီအဆောက်အဦတစ်ခုလုံးရဲ့ overall weight ကိုအတက်နိုင်ဆုံး short ချပေးနိုင်ဖို့ကျွန်တော်တို့က10ပေါက်4ပေါင်စက်အုပ်တွေကိုမော်ပြီးအုပ်ဆက်ရုံကနေပြီးတော့တွဲကားတွေနဲ့ direct မှာယူပြီးတော့အသုံးပြုပေးထားတာဖြစ်ပါတယ်အဆောက်အဦတစ်ခုလုံးရဲ့အတွင်းဘက်နံရံ area အားလုံးကိုတော့နံရံကကြွေရည်နဲ့အလှဆင်ပေးထားတာဖြစ်ပါတယ်ဒီနေရာမှာနံရံတွေရဲ့အချိုးအကွေပေါင်းမြောင်များစွာအနားတက်ပေါင်းမြောင်များစွာနဲ့နံရံတွေမှာရှိတဲ့မီးခလုတ်တွေမီးဆော့ကတ်တွေရဲ့ level တွေနောက်ပတင်းပေါက်တွေခြေကျော်ပေါက်တွေရဲ့အနားတက်တွေအားလုံးကိုရွှေပြားဆက်ကြောင်းတွေနဲ့တသားတဲ့အဆင်ပြေပြေလိုက်ရုံညှိထွေးမှုရှိဖို့ကျွန်တော်တို့ team တစ်ခုလုံးကအထူးစူးစမ်းပြီးတော့လှုပ်ဆောင်ပေးထားရတာဖြစ်ပါတယ်ဆောက်ဦးမှာတက်ဆင်ထားတဲ့တကားတွေအားလုံးကိုလည်း wing construction ရဲ့စက်ရုံကနေပဲထုတ်လုပ်ပေးတာဖြစ်ပါတယ်